ကြာဟိုက်ကြားတယ်โอเคโอเคဟိုက်လာပြီဟာအများကြီးပဲဟာပေဒရုစီဘိုယောဟန်ကြားတယ်ကွာငါကတော့ဆေးပဲဟေးငါကတော့ဆေးပဲပါတယ်ငါကတော့အများကြီးပဲပါတယ်အစီပဲပါဗီဒါလုံးဝကိုပါဗီဒါပဲဟာကောင်းကြီးနေပါလေဟေးဟာပနေလေရောက်ပြန်ပြီရောအကောင်နေစီလောက်ကပါတယ်အေးစေအများကြီးပဲကွာဟာพอดีที่ป่าเราเวกบอลนู่นวิ่งอันนั้นดีเลยเถอะอีเอาอันนั้นดีเถอะอีบุ้มชอบใส่บ่อยแค่เอาที่คนเราได้เจอฟังโอ้ยเบกี้ที่เราสกต้นกินอยู่มาများကြီးပဲကြည့်အကောင်လေးစီလောက်တော့ပါပါလေဒီမှာတော့နည်းနည်းပါးကြည့်ပါလေ ငနဲ့ပြငပြောင်းစားရင်တော့အရက်မှုတာထက်ကောင်းပါလေများကြီးပဲ စီလောက်ပဲပါပါလေ များကြီးပဲကြည့်အကောင်လေးစီလောက်တော့ပါပါလေအလေးတွေတော့မပေါ်စင်းနေတော့လင်းညာတာမကြိုက်ဘူး